ရှင်ကျမတို့ရဲ့မြမ TV Channel လေးကနေပြန်လည်ကြိုဆိုလိုက်ပါတယ်ရှင်ကျမတို့ရဲ့ Channel လေးဟာဆိုရင်စယ်ဒီတို့ရဲ့သတင်းများအမှုပညာရှင်တို့၏အတွင်းရေးသတင်းများကိုတင်ဆက်ပေးနေတဲ့ Channel လေးဖြစ်ပါတယ်ရှင်ကျမတို့ရဲ့ Channel လေးကို Subscribe မနှဲ့ရသေးဘူးဆိုရင် Subscribe နှိပ်ပြီးအားပေးခဲ့ကြပါနော်ဒီနားကခေါင်းလောင်းလေးကိုလည်းတီးပေးကြပါရှင်ကျေးဇူးတင်ပါတယ်ရှင်အားလုံးပဲမင်္ဂလာပါခင်ဗျာချစ်ပရိသတ်ကြီးတို့အတွက်ကျွန်တော်ဒီနေ့တင်ဆက်ပေးသွားခြင်းတဲ့အကြောင်းအရာကတော့ဖက်ရှင်ရမိုက်စာနဲ့ဆွမ်းမစရာကောင်းတဲ့ခန္ဓာကိုယ်အလှကိုမြင်သာအောင်ပို့ရပေးနေတဲ့နန္ဒီမီမောင်ရဲ့အကြောင်းလေးပဲဖြစ်ပါတယ်ခင်ဗျာချစ်ပရိသတ်ကြီးနန္ဒီမီမောင်ကတော့တိုင်းရင်သူလေးဖြစ်ပြီးမိုက်စာအချို့ကြကြခန္ဓာကိုယ်အလှတရားပေါ်လွင်စေတဲ့အလန်းစားပုံလေးတွေနဲ့ပူရီတာတွေအဲဒီနှလုံးကိုဖန်ဆာထားတဲ့မော်ဒယ်မလေးပဲဖြစ်ပါတယ်နော်သူမရဲ့အမိုက်စားဖက်ရှင်တွေနဲ့အလန်းစားပုံလေးတွေကတော့ပရိသတ်တွေအတွက်တွေ့သွားစီလောက်တာအမှန်ပဲဖြစ်ပါတယ်နော်ဖြူဖွေးနေတဲ့အသားရည်နဲ့သွေးလျက်ပြပြတဲ့ခနာကိုယ်လေးတွေကြောင့်လေပုရိသတွေကိုကြွေစီခဲ့တာဖြစ်ပါတယ်နော်သူမကတော့တာမန်မော်ဒယ်လေးတစ်ယောက်ဖြစ်နေလူပညာလောကထဲဝင်ရောက်လာခဲ့ပေမဲ့သူမရဲ့ကြိုးစားမှုတွေကြောင့်အခုချိန်မှာတော့အဘိဓုပရိသတ်အခိုင်အမာရရှိလာတဲ့လူပညာရှင်မလေးတဦးပဲဖြစ်ပါတယ်ခင်ဗျာ